ကိုယ်တရားအာယုံပြုကြရအောင်ဗျဒီနေ့သာသနာတော်နှစ်2542ခုကိုဇာတကရဲ့1360ပြည့်နှစ်တဇံမောလပြည့်ကျော်14ရက်1998ခုနှစ်နဝင်္ဂလာ18ရက်အင်္ဂါနေ့ညအချိန်ရန်ကုန်တိုင်းစံချောင်းမြို့နယ်မုံလုံးဆောင်ရွက်မုံလုံးဆောင်ဝင်ရွက်ရနာတိန်ခလန်ဓမ္မယုံကြီးအတွင်း၌ရနာတိန်ခလန်ဓမ္မယုံမိသားစုတို့၏စာအလူအောင်ပွဲနှင့်ဆန်းဆန်းစဉ်လမ်းလူပွဲธรรมะปูชาเมงละก้อมุปิลุจายะอะคะมะอ๋องเวเมงละอะภิภิอะเมยะโกอะภิภิอนุโมทนาเตยอะภิภิโหจาอะตะโกโกโกฉิลูอะสิเตยะปะโลกะมาลูอะสิผิดขวัญยะเดปกโกโซราโกโกโกฉิตัตเตปกโกมะดาผิดบะเรကိုယ်ဟာကိုယ်ဖြစ်တတ်သောပုဂ္ဂိုလ်များသာလူအစစ်ဖြစ်ခွင့်ရပါတယ်။ကိုယ်ကိုယ်ကိုယ်ဖြစ်တယ်ဆိုတာတဏမာနဲ့ဒိဋ္ဌိနဲ့ငါဇောမဟာဇွဲကြီးဆွဲနေတာကိုပြောတာမဟုတ်ပါ။ကိုယ်ဟာကိုယ်ကတည်းနဲ့ဆင်းရဲဒုက္ခအပုခတိလွင့်ခြင်းဇင်းနဲ့လောအပ်တဲ့ဆန်းအချမ်းသာများကိုရရှိဇင်းနဲ့ကောင်းမှုတရားများကိုရအောင်စိတ်မှသောတတ္တပညာရှိတဲ့ဆံအာများဖြင့်ချစ်တတ်သောပုဂ္ဂိုလ်ကိုသာကိုယ်ဟာကိုချစ်တယ်လို့ခေါ်ရတာပါ။ဒါကြောင့်ကိုယ်ကိုယ်ကိုချစ်လူအစ်စ်တရားတဲ့။အတ္တမင်းစေတရားရှိညာနန္တာပိနာတာယုစေနာဝိတံဒုလကံဟောတိဒုက္ခံဒုက္ခတာကာရိနာမေဝဝိအကောင်းအဆုံးကြောင့်ဖြစ်သည်နှင့်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်ဟောတမံကုတ္တကောင်းမှုအရင်ပြုပါကောင်းစွာရရှိစာအပြီလိုမိမိကိုယ်ကိုဤရန်အစဉ်မနှောင်းအချက်ဆုံးဟု၍စေတနာအကောတိတိတူရှိခဲ့ညာအဘေဝံတတိဤသူအတိအစဉ်ရှိခဲ့သည်ရှိသောနာကုတ္တကောင်းဟုအယံပြုပါကောင်းစွာရရှိထိုမိမိကိုနာကုတ္တကောင်းဟုအယံပြုပါကောင်းစွာရရှိထိုမိမိကိုသဗ္ဗေနအပေလူတံယောယအကြောင်းမကောင်းအစုဒုစရိုက်မှုနဲ့နတ်တန်ယုစေတသောအခါမှမရှင်တွဲမပေါင်းမိစီရာဟိမံလှပါပြီ၏ဒုက္ခတဗေဒနအပေလူတံယောယအကြောင်းမကောင်းအစုဒုစရိုက်အမှုကိုပြုလုပ်မိသောပုဂ္ဂိုလ်မျိုးသည်တံဒုက္ခထိုးစေအေးစီရာမြတ်ချမ်းသာကိုသူ၎င်းကောင်းစွာပိုင်ပိုင်ရရှိနိုင်ဒီနာဟောဒီမဖြစ်နိုင်တော့ခြင်းဣတိဤသို့ဘဂဝါတရားစွာအမြတ်တရားဝပွားများမြင့်တင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဧတံဤကုကုကုခြေလူအစစ်ဆိုတဲ့တရားကိုဩဇာကရုဏာတရားမေတ္တာထား၍ဟောကြားတော်မူခဲ့ပါပြီတည်းတည်းစကားလေးရပြတ္တိတွေကသဘောလေးနဲ့တော်ဝဲပြီးတော့မှပြောတဲ့စကားလေးပြလောကစကားပြောကြတဲ့အခါပေါ့ကလေးသူငယ်စားဒီများကိုပြောတဲ့အခါမှာဟဲ့ဇာမုဘဲအောင်ခြင်းရမပြင်းရဘူးဟဲ့ဟုတ်တယ်ပြင်းလို့ရှိဘယ်အောင်မလဲဒါပြတ္တိတွေကအပြည့်ပြောတဲ့စကားတွေအတ္တပန္နာလို့ခေါ်ပါတယ်ဝါယဘုဆိုပြတ္တိကိုတိပြတ္တိဆိုကအနှောယတိယအဋ္ဌာပံအနှောယဆိုတဲ့အလွယ်စကားကိုပြောလိုက်တာနဲ့
စံကျင်တဲ့အပြန်တဘောကိုနားလည်ရတဲ့နေ့စံကျင်တဲ့အပြန်တဘောကိုပြောလိုက်တာနဲ့အလောအဖြောက်တိုက်ရဲ့တဘောကိုနားလည်ရတဲ့နေ့အဲ့ရမျိုးကိုအတ္တပဏ္ဏနေအနဲ့ရောက်လာတော့အဖြစ်အတိတ်ရဲ့တဘောကိုယူဆရတဲ့မြင်များဖြစ်လို့အတ္တပဏ္ဏနေဒီဒေသနာမှာကိုယ့်အကိုချစ်တယ်ဆိုရင်မကောင်းတာမလုပ်နဲ့ပေါ့တဲ့ဟုတ်တယ်တဲ့မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာဘယ်ချမ်းသာရနိုင်မလဲအတ္တပဏ္ဏအားဖြင့်တတိရိကသဘောလေးနဲ့ချစ်မြတ်လို့စရာစကားလေးပြောထားတာရကိုယ့်အကိုချစ်တယ်ဆိုမကောင်းတာမလုပ်နဲ့ပေါ့တဲ့ဟုတ်တယ်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာလူချင်းနဲ့ချမ်းသာဘယ်လိုလုပ်ရပါမလဲအဲ့လိုပြရတယ်အပြောင်းအဲ့ပြင်ကတော့ကိုယ်ဟာကိုယ်ချစ်တယ်ဆိုရင်ကောင်းတာလုပ်ပေါ့ဟုတ်တယ်ကောင်းတာလုပ်မှကိုယ်လူချင်းနဲ့ချမ်းသာကိုရမှာပေါ့အပြောင်းကတော့ဒါလေးပဲကိုယ်ဟာကိုယ်တကယ်ချစ်တဲ့ပုဂ္ဂိုလ်ဆိုတာကောင်းတဲ့အလုပ်ကိုကျေကျေစားစားလုပ်ပေါ့ကိုယ်လည်းလည်းကိုကျူးကျူးဆဆပြုလုပ်တဲ့ပုဂ္ဂိုလ်တားလင်ကိုလိုချင်တဲ့ချမ်းသာကိုဧကံရမှာပေါ့အဖြတ်စကားကဒါလေးပဲပြီးတော့ဒီဒီသမားစကားမှာနှစ်ချမ်းခွဲယူလိုက်တော့ကိုဟာကိုမုန်းတဲ့လူကတမျိုးကိုဟာကိုချစ်တဲ့လူကတမျိုးပေါ့ချစ်တယ်လို့ပြောလိုက်ရင်တပည့်ကမုန်းတယ်ဆိုတာလည်းပါလာမှာပေါ့ကိုယ်ဟာကိုမုန်းတဲ့လူကတမျိုးကိုယ်ဟာကိုချစ်တဲ့လူကတမျိုးကိုယ်ဟာကိုမုန်းတဲ့လူတွေလည်းရှိတယ်ဗျဘယ်လိုလူတွေဆိုတော့မကောင်းအလောပြုလုပ်သူမှာကြောက်เสียကိုယ်ဟာကိုမုန်းသည်တရားတဲ့တတ်တဲ့ပုဂ္ဂိုလ်တွေတရားပစ္စည်းခိုးတဲ့ပုဂ္ဂိုလ်တွေမတရားတဲ့အမှုတွေလွန်ကျူးလို့တဲ့ပုဂ္ဂိုလ်တွေလွန်ကျူးနေတဲ့ပုဂ္ဂိုလ်တွေမကောင်းတဲ့အလောလုပ်တဲ့ပုဂ္ဂိုလ်ကြရပြောမှာပေါ့ချစ်လို့လုံးတာလို့ပြောခြင်းပြောမှာပေါ့မဟုတ်ဘူးတဲ့မောင်းလို့လုံးတာဘာလို့လဲဆိုတော့ကိုယ်ကိုမောင်းတဲ့ရန်သူနှိုင်းချက်ထားတဲ့အစမဲ့ဝကြီးမှများပြလာတဲ့မကောင်းမျိုးကိုပေးနေတဲ့မကောင်းမှုကြီးကိုမှားစွာပြုတ်လို့မှားရင်ကပြုတ်လို့ပြီးတဲ့အတွက်ကြောင့်ရန်သူနှိုင်းချက်ထားတဲ့ကိုယ်ကိုအလုံးမောင်းတဲ့ရန်သူကနောက်ဆက်ဖြစ်စည်းတာတဲ့အဆများစွာတုံ့ပြန်မှုမကောင်းကျိုးတုံ့ပြန်မှုကိုရောက်ရှိလာစေနိုင်တော့ပေးဆွမ်းနိုင်တော့မကောင်းတဲ့အလုပ်ကိုရိုးရိုးကြီးလုပ်မိသွားတဲ့ကြောင့်ကျုပ်ကိုလည်းသိကောင်းနေအဲ့ဒါကိုယ့်ဟာကိုတကယ်မောင်းနေတဲ့လူတဲ့မကောင်းစကားပြောကြပြီးမှကြောက်စရာကိုယ့်ဟာကိုမောင်းတယ်လုံကျဲတဲ့လူတွေဆဲရတဲ့ထွားပြောတဲ့စကားဆဲရတဲ့စကားပြောနေတဲ့လူတွေကြမ်းတမ်းတဲ့စကားကိုပြောနေတဲ့လူတွေအကျိုးမရှိတဲ့စကားတွေနဲ့ချိန်ပြောင်းပြီးတော့နေတဲ့ပုဂ္ဂိုလ်တွေအတဲအပြင်ပြောနေတဲ့ပုဂ္ဂိုလ်တွေဒါကိုဟောက်ကိုမောင်းလို့ပြောတာကြောက်ဖို့လဲကောင်းနေတဲ့တဝိတောရန်သူမောင်းစေတဲ့သူအစံများကကြီးမားတဲ့တုံ့ပြန်မှုနဲ့ကောင်းကျိုးကိုဖြစ်စေနိုင်တဲ့အတွက်အဲ့ဒါမှကြောက်ဖို့ပိုကောင်းတယ်ကိုဟောက်ကိုတကယ်မောင်းလို့မဟုတ်တဲ့စကားတွေပြောတာမကောင်းလည်းပဲတွေးတော်သူမှကြောက်เสียကိုဟာကိုမောင်းသည်စိတ်ထဲကစဉ်းစားကြတော့အဘိဇ္ဇပြတ်တော့မိစ္ဆာဒိဋ္ဌိစတဲ့မာယင်းနဲ့လမ်းစဉ်နေနဲ့စိတ်ကိုတရားလမ်းကြောင်းမမတင်မဲနဲ့မာယင်းကစဉ်းစားတွေးတော်ပြီးတော့နေပြန်တော့လေဒါလည်းပဲတုတ်ဖို့ကောင်းတယ်တဲ့အခိုးအငွေတွေကိုထံပြန်ပြန်လာတယ်မကောင်းကျိုးတွေကိုသာပေးစင်နိုင်တော့မကောင်းတဲ့အကြံစီတွေတွေ့တော့နေပြန်ရင်လဲဒါကိုဟာကိုမုန်းလို့စဉ်းစားတာသူများပစ္စည်းမတရားလိုခြင်းနဲ့သူများဝပြက်လိုဖြစ်စီတွေကြောက်စဉ်းစားတယ်။မာယွန်းတဲ့အတွေ့အတော်တွေအကြံစီကြောက်တွေ့တော့ကြံစီနေတယ်။ကိလေသာနိဝရဏတွေနဲ့နှပန်းလုံးပြီးတော့လုံးထွေးပြီးတော့အချိန်ကုန်နေတယ်။အဲ့ဒါတွေဟာကိုဟာကိုမုန်းတာပါဒီလိုဆိုကိုဟာကိုမေးရမှာပေါ့ချစ်သလားမောင်းသလားနှခုံးမဲ့မေးရမယ်လေငါကိုငါချစ်သလားငါဟာငါမောင်းသလားချစ်တယ်ဆိုရင်ငါလုံနေတဲ့အလုပ်တွေချစ်တဲ့အလုပ်ကိုလုပ်နေတာဟုတ်လို့လား
ချစ်တဲ့လူကိုမလုပ်ဖြစ်သေးဘူးဆိုရင်ဒါကိုယ့်ဟာကိုချစ်ရမရောက်သေးဘူးကိုယ့်ကိုမချစ်ရန်သူစေဆိုညစ်ပူလောင်သည်ကိုယ့်ဟာကိုမချစ်တဲ့ပုဂ္ဂိုလ်များရန်သူအစ်စ်ပါလောကမှာမုန်းစရာအကောင်းဆုံးကတူလဲလို့ရှာဆန်းကြည့်ပါလောကမှာတရားသဘောအဖြစ်မောင်စရာလောကမှာတရားတကောအပြည့်မောင်စရာအကုန်ဆုံးလူပဲသူလဲလို့ရှာဆန်းကြည့်ပါကိုဟာကိုသားမောင်စရာအကောင်ဆုံးအပေချတာသူများချတာမှမဟုတ်ပဲဗျကိုဟာကိုချကြတာဒီအယူဆိုအောင်ကိုဟာကိုပဲမကောင်းတဲ့စေရနာစုတွေလုပ်ခဲ့တာဒီဆင်းရဲအောင်ပဲအောင်အသက်တိုးအောင်ယောဂထူပြောအောင်သူများလုပ်တာမဟုတ်ပါဘူးဗျကိုစေရနာနဲ့ကိုပါကိုရကံတရားတွေနဲ့ကိုပါဒါကြောင့်လောကမှာမုန်းစရာအကောင်းဆုံးပဲသူလဲလို့ရှာကြည့်လိုက်တော့ကိုဟာကိုသားမုန်းစရာအကောင်းဆုံးကိုကိုမချစ်ရန်သူစေဆုံးညက်ပူလောင်သည်ဒါကြောင့်တန်တရားမှာကိုဟာကိုနှစ်နေကြတာဒီကိုဟာကိုအောက်ကိုဆွဲချနေကြတာဒီအဝိဇ္ဇာအမှောင်ထဲမှာစန္ဒဝါဝါနဲ့လမ်းမှာပြီးတော့နေကြတာဒီအများကြီးပါဗျာမိမိတို့မှာပရိသတ်ပေါင်းသူတော်ကောင်းတို့မှာသာသနာလမ်းကြောင်းကြီးရရထားတော့လုတ်တဲ့လုတ်တိုက်တာဒီပြပြတာနာနားလဲကြတယ်။ရည်ရွယ်ချက်ကောင်းကောင်းထားတဲ့တယ်လန်ကြောင့်ရှင်းရှင်းသွားတဲ့တယ်။စိစနဲ့မူပေါင်းတတ်တော်ရဲ့ရဲ့ကလေးနဲ့ကောင်းတဲ့လုတ်တွေကိုပြုလို့အထုတ်တတ်တယ်။ကိုယ့်ဟာကိုနိမလမ်းမှာအဖြစ်ချစ်ခင်တတ်ပါတဲ့။ကိုယ်ကိုမချေရန်သူစိတ်ဆုံးညက်ပူလောင်သည်တခါအပြန်အဖြစ်အကောင်းအလိုပြုလို့သူမှာအကိုရာကိုယ့်ဟာကိုချစ်သည်ကိုယ်ရနာသင်္ကလန်ဓမ္မယောမိသားစုတွေပိသာကောင်သူတော်ကောင်တွေအလူတွေလှုပ်လို့ဝေယဝိဇ္ဇတွေလှုပ်လို့ကောင်းတဲ့အလုပ်တွေလှုပ်လို့တရားပွဲတွေကျင်းပလို့တက္ကိုဟာကိုချစ်လို့လှုပ်တာအာကိုစီရလဲအမတန်ကောင်းတာတဲ့ဒါရမိတ်ဆွေတွေဆွေမျိုးတွေကူညီနိုင်ကြတာကသူတို့တတ်မှန်တယ်လို့ပဲအထူးအဖြစ်တပွားပဲကူညီကြမှာပေါ့ကိုယ်ရဲ့စေကောင်းစေရနာကောင်းလေးတွေကြောင့်ရလာတဲ့ကုသိုလ်ကောင်းမှုမိတ်ဆွေဆိုတာကနိဗ္ဗာန်ရောက်တည်တဲ့တန်တရားတစ်လျှောက်တကယ်အားကိုးရမယ်အဖို့ကောင်းနေဒါကြောင့်အကောအလောပြုလို့သူမှာအားကိုးရကိုဟာကိုချစ်သည်တကယ်ကိုအပေါ်မှာချစ်ခင်မြန်လို့တဲ့ဆွေတွေမျိုးတွေမိတ်ဆွေတွေကူညီရတဲ့စာပေါင်းများစွာကြီးမားများပြလာတဲ့ကောင်းကျိုးကိုသာပေးဆွနိုင်တဲ့ကောင်းတဲ့အလိုကိုရဲရဲကြီးပြုလို့အထုတ်လိုက်တာဖြစ်သောကြောင့်တကယ်ကိုအကူရဖြစ်တဲ့ကိုဟာကိုလည်းတကယ်ကိုချစ်ရရောက်တယ်ကိုဟာကိုချစ်လို့ပရိသတ်တွေတရားနာနေကြတယ်ကိုဟာကိုချစ်လို့အလူတွေလုံနေကြတယ်ကိုဟာကိုချစ်လို့ဝေယဝိဇ္ဇကောင်းမှုတွေပြုလို့အထုတ်ပြီးတော့နေကြတယ်အကောအလိုပြုလို့သူမှာအကူရကိုဟာကိုချစ်သည်အကောင်းစကားပြောချက်သူမှာအကိုရာကိုဟာကိုချစ်သည်ကောင်းတဲ့စကားတွေပြောလို့မန္တစကားတွေအချူရှိတဲ့စကားတွေအများနာချမ်းသာစရာစကားတွေညီညွတ်ချစ်ခင်ညီညွတ်ချစ်ခင်စေတဲ့စကားတွေတရားစကားတွေအဲ့လိုအချူရှိတဲ့စကားတွေပြောပြီးတော့နေကြတာအကိုစရာအစ်လည်းဟုတ်တယ်ကိုဟာကိုလည်းချစ်ရာရောက်တယ်အကောင်းစကားပြောချက်သူမှာအကူရာကိုဟာကိုချစ်သည်အကောင်းသဘောတွေ့တဲ့သူမှာအကူရာကိုဟာကိုချစ်သည်ကောင်းတဲ့သဘောလေးတွေကိုစဉ်းစားတွေ့တော်လို့နေတဲ့ပုဂ္ဂိုလ်တွေမေတ္တာဆန်းအားလေးတွေနဲ့ချမ်းသာကြပါစေလို့အကျိုးလိုလဲတဲ့စိတ်တွေနဲ့ဉာဏ်စီတွေ့တော်နေကြတဲ့ပုဂ္ဂိုလ်တွေအမြတ်တရားနားနိုင်ကြပါစေအမြတ်ကုသိုလ်ပွားနိုင်ကြပါစေအစရှိသည့်ဖြင့်ကောင်းတဲ့စိတ်စေရနာလေးနဲ့စဉ်းစားတွေ့တော်လို့နေတဲ့ပုဂ္ဂိုလ်တွေအလှလုံးပြည်ပြန်တော့လည်းပဲအလှကိုပြန်ပြန်တွေးပြီးတော့ဒါနကိုဘာဝနာအဖြစ်ပြောင်းပြီးတော့မှစဉ်းစားတတ်တဲ့ပုဂ္ဂိုလ်တွေတိလကျင့်သုံးပြည်ပြန်တော့လည်းအဲ့ဒီတိလတွေကိုပြန်ပြန်စဉ်းစားပြီးတော့တိလကိုဘာဝနာအဖြစ်ပြောင်းပြီးတော့စဉ်းစားတတ်တဲ့ပုဂ္ဂိုလ်တွေတွေ့တော်တတ်တဲ့ပုဂ္ဂိုလ်တွေပွားများတတ်တဲ့ပုဂ္ဂိုလ်တွေအလှစားပြီးဖြစ်မနှဲကြတာကစဉ်းစားသည်မြကောင်းတဲ့စင်စားမှုမျိုးတွေကိုစင်စားပြေခေါ်နေတဲ့ပုံကိုယ်တွေအဲ့ဒါအကုစရာကိုဟာကိုတကယ်ချစ်လို့လှုပ်တာကိုဟာကိုတကယ်ချစ်တဲ့ပုံကိုယ်တွေကောင်းတဲ့စိတ်ကူးတွေကိုစိတ်ကူးပြီးတော့စင်စားတတ်ကြတဲ့
ကိုကိုကိုချစ်လူအစ်စ်အနှစ်ပိုင်ဆိုင်ဒီကိုဟာကိုချစ်တဲ့ပုဂ္ဂိုလ်ဒီလူအစ်စ်ဖြစ်ခွင့်ရသွားပြီဘုရားသာသနာတော်မြတ်ကြီးဝဲအကိုလူအစ်စ်ဖြစ်ခွင့်ရအောင်လို့လမ်းညွှန်ပေးတဲ့လမ်းစဉ်ကြီးပဲပစ္စည်းဥစ္စာရဲ့အနှစ်ဒါနတွေပိုင်ကြပြီဗျခန္ဓာကိုယ်ကြီးရဲ့အနှစ်တိလတွေပိုင်ကြပြီဗျအသက်နဲ့စိတ်ရဲ့အနှစ်ဖြစ်တဲ့သမထဘာဝနာဝိပဿနာဘာဝနာတွေပိုင်ဆိုင်ခွင့်ရနေကြပြီဗျပေါ်လေးစိတ်အေးရလေးများလေးစိတ်အေးရလေးစိတ်အေးစရာဖြစ်တဲ့ဆွမ်းအားတွေရအောင်ယူကြတာဖြစ်တော့ကြောင့်တကယ်လူအစ်စ်ဖြစ်ခွင့်ရပြီးတော့အနှစ်ကိုတကယ်ပိုင်နေတဲ့ပုံကိုယ်တွေဒါလေးလိုက်ဆိုကြမကောင်းအလုပ်ပြုလုပ်သူမှကြောက်စရာကိုဟာကိုမုန်းတီမကောင်းစကားကြောက်ကြသူမှကြောက်เสียကိုဟာကိုမုန်းသည်မကောင်းသဘောတွေးတော်သူမှကြောက်เสียကိုဟာကိုမုန်းသည်ကိုကိုမချစ်ရန်သူစစ်သုံးညပူလောင်သည်အကောင်းအလုတ်ပြုလောက်သူမှာအာကိုရာကိုဟာကိုချစ်တီအကောင်းစကားပြောကြသူမှာအာကိုရာကိုဟာကိုချစ်တီအကောင်းသဘောတွေ့တော်သူမှာအာကိုရာကိုဟာကိုချစ်တီကိုကိုကိုချစ်လူအစ်စ်အနှစ်ပိုင်ဆိုင်သည်မကောင်းအလုပ်ပြုလုပ်သူမှကြောက်စရာကိုဟာကိုမုန်းသည်မကောင်းစကားပြောကြသူမှကြောက်စရာကိုဟာကိုမုန်းသည်မကောင်းသဘောပေတော်သူမှကြောက်စရာကိုဟာကိုမုန်းသည်ကိုကိုမချစ်ရန်သူစစ်သုံးညပူလောင်သည်အကောင်းအလုတ်ပြုလုတ်သူမှအာကိုရာကိုဟာကိုချစ်သည်အကောင်းစကားပြောကြသူမှအာကိုရာကိုဟာကိုချစ်သည်အကောင်းသဘောပေတော်သူမှအာကိုရာကိုဟာကိုချစ်သည်ကိုကိုကိုချစ်လူအစ်စ်အနှစ်ပိုင်ဆိုင်သည်တရားကိုဟာကိုချစ်တတ်တဲ့ပုဂ္ဂိုလ်တွေကလူအစဉ်ဖြစ်ခွင့်ရကြတယ်။လူမိချင်းအကြောင်းသုံးမျိုးပြတယ်ဗျ။ကိုဟာကိုချစ်တတ်တဲ့လူတွေရဲ့စံအားပေါ့။တက်ကလောက်ရအခွင့်သက်မတန်းကိုနှမ်းခြင်းတိုင်တာ။ကောင်းစွာဆုံးဖြတ်တိမတ်တဲ့မြင့်မြတ်လူခေါ်ရာ။လောရအခွင့်တမတဲ့ကိုနိုင်ခြင်းတိုင်တာကောင်းစွာတည်တဲ့ဆုံးဖြတ်တဲ့မချော့လူခေါ်ရာလှုပ်တဲ့မလှုပ်တဲ့ဉာဏ်နဲ့တည်တည်ချာချာနိုင်ခြင်းစင်စားတွေ့ခေါ်ဆုံးဖြတ်တတ်တဲ့ကြောင့်လူလို့ခေါ်တယ်လောရအခွင့်တမတဲ့ကိုနိုင်ခြင်းတိုင်တာကောင်းစွာဆုံးဖြတ်ကောင်းစွာတည်တဲ့ဆုံးဖြတ်တဲ့မချော့လူခေါ်ရာဟာယုကပရိသတ်ပေါင်းသူတော်ကောင်းနဲ့လှုပ်တဲ့မလှုပ်တဲ့နားလေဟာဒါလှုပ်တဲ့နဲ့သံဃာတော်နဲ့ဆန်းလောင်းအာဒါလှုပ်တဲ့နဲ့ဆွမ်းဆောင်စင်းလောင်းလို့အာဒါလည်းလှုပ်တဲ့နဲ့တရားကိုအိုးအဲ့ဒါလည်းလှုပ်တဲ့နဲ့တို့စိတ်ကောင်းထားလိုက်မယ်ဆိုရင်သာသနာဝန်ထမ်းရှင်ယဟန်တဲ့အများကြီးချမ်းသာလို့သာသနာအကြာကြီးတဲ့အတီအောင်ဆွမ်းဆောင်တော်မူနိုင်ကြမှာတို့စီကောင်းတားလည်းလေဆိုရင်လူအများပြည်အများကြီးကုသိုလ်တရားပွားလို့စွမ်းအားတည်ရကြမှာတို့အတွက်လည်းဒီဘဝကစနိဗ္ဗာန်ရောက်တည်းအထိ
အကုဇာဆွမ်းအားဖြင့်ရကြမှာဉာဏ်ရှိတော်စဉ်းစားတတ်တာပေါ့လောရအခွင့်သင်မသိကိုနှမ်းခြင်းတိုင်တာကောင်းစွာတိတိုင်းဆုံးဖြတ်တဲ့မချော့လူခေါ်ရတခါထဲမြေစွန်းစားစိတ်ထားမှန်ကမြင့်မှားပြဧကံလူခေါ်ရစစ်မှန်တဲ့လူဆိုတာထဲမြေတဲ့စိတ်စွန်းစားတဲ့စိတ်မြင့်မှားတဲ့စိတ်ကိုယ်ကိုယ်ကိုချမ်းသာကိုရစေခြင်းတဲ့စိတ်အများကိုချမ်းသာရစေခြင်းတဲ့စိတ်ကိုယ်ဟာကိုမြင်မှစေခြင်းနဲ့စေအများကိုလည်းမြင်မှစေခြင်းနဲ့စိတ်စိတ်ကောင်းစိတ်မြတ်ထက်မြက်တဲ့စေစွန်စားတဲ့စေမြင်မှတဲ့စေအိုးငါပဲတော်ပုဂ္ဂိုလ်ငါပဲတော်ပုဂ္ဂိုလ်ကတရားလို့လို့ဘယ်နဲ့လို့မဖြစ်ပဲနေရမတော်ငါလေထိုက်တယ်လို့တရားလို့လို့ရတယ်ဒီလိုအံဩဇေကုံတတနာငါလေထိုက်တယ်လို့တွေးရတွေးရတာဟာကတော်တော်ဘုန်းရှင်ကံရှင်ပုဂ္ဂိုလ်ကမှဒီလိုမျိုးကိုမလောက်နိုင်ရင်ဘယ်သူလောက်နိုင်ပါလဲလေတရားပင်ဆရာကြတော့ကိုယ့်အကူရှော့တွက်လို့မရဘူးလေငါလည်းထိုက်တန်တာလုံးမဖြစ်မှာပေါ့ထက်မြက်တဲ့စိတ်မြင်မြတ်မြင်မဲတဲ့စိတ်စွန့်စားတဲ့စိတ်အဲ့လိုမြင်မဲတဲ့စိတ်ရှိတဲ့တဲ့ကြောင့်လူလို့ခေါ်ပါတယ်တခါမိဘဆရာကောင်းစွာပြောကြားမြတ်စကားကိုမှတ်သားနာယူစိတ်ထားပြုထော်သူလူခေါ်ရလူအစ်စ်ဆိုတာမိဘဆရာသမားဆရာကြီးကုံကြီးကုံတို့ပညာရှိသူတော်ကောင်းတွေရဲ့စကားကိုအမတန်မှလေးစားတယ်လေးစားတယ်မြတ်နိုးတယ်တန်မိုးထားတယ်တသွေးမတိန်ပြောစကားနားထောင်တတ်တယ်အဲ့ဒါမှလူအစ်စ်လို့ခေါ်ပါတယ်ပုဒ်တို့ရှင်မှန်ရင်ကိုယ့်အပေါ်ဩဇာညောင်းတဲ့အထင်းတစ်ခုအမျက်ရှိရပါတယ်ကိုယ့်ဟာကိုယ်ပဲမနိုင်သေးဘူးဆိုရင်ကိုယ်အပေါ်ဩဇာညောင်းတဲ့အထိတ်အမျက်တစ်ခုအမျက်တစ်ခုရှိနေရပါတယ်ဘုဒ္ဓရှင်မှရင်ကိုယ့်အပေါ်မှာဩဇာညောင်းတဲ့အထိတ်တစ်ခုအမျက်ရှိရတယ်ဘုဒ္ဓရှင်မှရင်ကိုယ့်အပေါ်ဩဇာညောင်းတဲ့တွန်အားတစ်ခုအမျက်ရှိရတယ်ဘုဒ္ဓရှင်မှရင်ကိုယ့်အပေါ်ဩဇာညောင်းတဲ့လမ်းညွန်တစ်ခုအမျက်ရှိရတယ်ဒီသုံးခုမှမရှိတဲ့ဘုဒ္ဓရှင်ဆိုရှစ်တက်ဖို့မလွယ်တော့ဘူးကိုယ့်ဟာကိုယ်လည်းနေရကြအောင်ချစ်တတ်မှာမဟုတ်ပါဘူးချစ်တယ်လို့ကိုယ်ဟာကိုပြောတော်လည်းပဲချစ်တဲ့ပုဂ္ဂိုလ်များရဲ့အလုပ်ကိုတကယ်လုပ်တတ်အထုတ်တတ်မှလည်းမဟုတ်ပါဘူးမောင်းတဲ့ပုဂ္ဂိုလ်များရဲ့ကိုယ်ဟာကိုမောင်းတဲ့ပုဂ္ဂိုလ်များရဲ့အမှုအရာတွေနဲ့ပဲအကျင့်ကုန်ပြီးတော့သွားကြမှာပါဒါကြောင့်ကိုယ့်အပေါ်မှာလမ်းညွှန်ပေးနိုင်တဲ့ဤဝံဘာဝံဆရာကောင်းသမိုင်းကောင်းဆက်တဲ့ပညာရှိသူတော်ကောင်းတွေရဲ့လမ်းညွှန်ချက်ကိုလေးလေးစောင့်စားတံမိုထားပြီးတော့နာကြားလိုက်နာတတဲ့အဲ့ဒါကြောင့်လူလို့လူမိချင်းအကြောင်းကိုသုံးမျိုးပြတယ်ဗျလှုပ်တယ်မလှုပ်တယ်ညာနဲ့ချင်းချင်းတိုင်းတာဆုံးဖြတ်တတ်ရမယ်ထဲမြတိုက်စေစွန်ကြတဲ့စေမြင်မာတဲ့စေထူးခြားတဲ့စိတ်ထားရှိရမယ်အောက်ကြတဲ့စိတ်အစစ်နိုင်တဲ့စိတ်မရှိရဘူးကိုယ်ကိုကောင်းစေခြင်းလို့လမ်းညွန်ပေးရဲ့ကိုယ်ကိုကောင်းစေခြင်းလို့လမ်းညွန်ပေးရဲ့မိဘဆရာသမားဆရာပညာရှိသူတော်ကောင်းတွေရဲ့ပြောစကားကိုတသွင်းမတိန်လိုက်နာနားထောင်တတ်တယ်။အဲဒါကြောင့်လူလို့ခေါ်တယ်။ကိုဟာကိုချစ်တတ်တဲ့လူဟာအဲ့လိုပဲဖြစ်ရမှာပေါ့။အဲဒါလေလိုက်ဆိုကြလောက်ရန်အခွင့်တင့်မတင့်ကိုနိုင်ချင်းတိုင်တာကောင်းစွာတိတဲ့ဆုံးဖြတ်တဲ့မချက်လူခေါ်ရထဲမြက်စွန့်စားစိတ်ထားမှန်ကန်မြင့်မပြန်ဧကံလူခေါ်ရမိဘဆရာကောင်းစွာပြောကြားမြတ်စကားကိုမှတ်သားနာယူစိတ်ထားပြုထောသူလူခေါ်ရလူဤစာအယတယစိတ်ထားကောင်းမှရနိုင်ကြကိုကိုကိုချစ်လူအစ်စ်အနှစ်ပိုင်းဆိုင်ရလောက်ရန်အခွင့်သိမသိကိုနိုင်ချင်းတိုင်တာကောင်းစွာတည်တတ်ဆုံးဖြတ်တတ်မချက်လူခေါ်ရထဲမြက်စွန့်စားစိတ်ထားမှန်ကန်မြင့်မားပြန်
ေကံလူခေါ်ရမိဘဆရာကောင်းစွာပြောကြားမြတ်စကားကိုမှတ်သားနိုင်ယူစိတ်ထားဖြူထိုသူလူခေါ်ရလူဤစံအားမြတ်တရားစိတ်ထားကောင်းမှရနိုင်ကြကိုကိုကိုချစ်လူအစ်စ်အနှစ်ပိုင်ဆိုင်ရာအဲ့လိုသံပရိသတ်တော်တို့ရုံးနေကိုဟာကိုချစ်တတ်တဲ့လူအရဲ့သွေးတွေနဲ့ပြည်စုံကြတယ်တဘုရားသာသနာနဲ့တွေ့ကြုံရခြင်းနှစ်မိကောင်းဘာကောင်းဆရာကောင်းသမိုင်းကောင်းဆက်တဲ့မိကောင်းနေနဲ့တွေ့ကြုံရခြင်းသောသာသနာရှိတဲ့နေရာယနာသုံးမှထွန်းကားတဲ့နေရာသာသနာရှိတဲ့နေရာတရားရှိတဲ့နေရာမှာဖြစ်ရနေရခြင်းလေးရုပ်ပိုင်းဆိုင်ရာခန္ဓာတည်ဆောက်မှုပြည့်စုံခြင်းဟာစိတ်ပိုင်းဆိုင်ရာခန္ဓာတည်ဆောက်မှုပြည့်စုံခြင်း၆ကိုယ်ဟာကိုတကယ်ချစ်တတ်တဲ့ကုသိုလ်တရားကိုအမတန်လိုလားတဲ့သူတော်ကောင်းဖြစ်ရခြင်းကုသိုလ်ကိုလိုချင်တယ်ဆိုတဲ့ဆန္ဒအဲ့ဒီဆန္ဒလေးဖြစ်ဖို့တောင်းပါမလဲတဲ့အဲ့ဒီကုသိုလ်ဆန္ဒပြင်းပြသူသူတော်ကောင်းဖြစ်ရခြင်းအဲ့ဒီလူဘဝပုံရိပ်ချက်နဲ့ပြည့်စုံတော့ကြောင့်လည်းပဲကိုဟာကိုချစ်တတ်တဲ့လူတွေဖြစ်ပြီးတော့နေကြပါတယ်ကုသိုလ်ဆိုတာအေကံလောက်ကြရမှာပေါ့တရားရဲ့အဓိကကုံချမ်းပစ္စည်းဆိုတာစိတ်ကောင်းပါအာချင်းကိုမတောင်းပါဘူးပိုက်ဆံမတောင်းပါဘူးယခုလိုကိုယ်သူတွေလောက်ကြတာပတ်ဆံပေါ်တိုင်းထားလို့လို့ဖြစ်တဲ့အလုံးမျိုးလည်းမဟုတ်ပါဘူးအာတိုင်းထားလို့လို့ဖြစ်နေတဲ့အလုံးမျိုးလည်းမဟုတ်ပါဘူးစိတ်ကောင်းနေပေါ်လာလို့ဒီလိုအထုံနိုင်တဲ့အလုံးမျိုးဖြစ်တယ်တရားရဲ့အဓိကကုံချမ်းဆိုတာစိတ်ကောင်းလောကတဏှာမှာမဆိုးပဲကိစ္စမှာမဆိုးငွေရည်ကြည်ရည်ဆိုတာရှည်တန်းတင်ဒီမှာစကားပြောကြ။ဒါမျိုးလို့ပေါ့တန်တရာခီးတည်းဒီ။ပြစ္ဆုတ်ကံဘုရားတန်တရာနောင်ရည်အထိပြတ်သားတဲ့ဉာဏ်အမြင်နဲ့မြေအောင်ကြည့်တတ်တဲ့ပုဂ္ဂိုလ်တည်းဟာကုသိုလ်ရည်ကိုရှည်တန်းတင်ဒီမှာစကားပြောကြ။ပိုက်ဆံရှိရင်လိုတာအကုန်ရတဲ့ကိစ္စအကုန်ပြီးနိုင်တယ်လို့သိကြတဲ့ပုဂ္ဂိုလ်များပိုက်ဆံရှာကြတယ်ဝေကြည်ရေကိုရှင်းတဲ့စကားပြောကြကိုယ်တော်တရားရှိရင်လိုတာအကုန်ရတဲ့ကိစ္စအကုန်ပြီးနိုင်တယ်အဲ့လိုသိနေတဲ့ပုဂ္ဂိုလ်တွေဟာလည်းပဲကိုယ်တော်ကိုရှင်းတဲ့ပြီးမှစဉ်းစားကြပါစကားပြောကြတော့လည်းကိုယ်တော်ရင်းကိုရှင်းတဲ့လိုပဲပြောကြဆိုကြပါတယ်ဒါကြောင့်ကိုယ်တော်ဟာအေကံလို့ရမှာတကယ်အခဲအခဲကိုဖြေရှင်းပေးနိုင်တဲ့ဆောင်းအားဒီကောင်းဖို့တရားတာဖြစ်တယ်ကိုယ်တော်မှာစွမ်းဆောင်ချက်ကလေးဥမာအပြင်ကြည့်မယ်ဆိုမျိုးစေ့ပေါ့မျိုးစေ့ကိုကြည့်ပါစပါးစီတို့ပဲစီတို့အစရှိတဲ့မျိုးစေ့တွေမှာစွမ်းဆောင်ချက်၃ခုဆိုတာရှိတယ်ဒါမျိုးလို့ပေါ့တဲ့မိမိရဲ့စေကောင်းစေရနာကောင်းလေးတွေပါပေါ်ပေါက်လာတဲ့ဒါနဆိုတဲ့သံအားရည်တိလဆိုတဲ့သံအားရည်တမာရည်ဆိုတဲ့သံအားရည်ဝိပဿနာဆိုတဲ့သံအားရည်မှာလည်းပဲမျိုးစေ့တစ်ခွဲစံဆောင်ချက်၃မျိုးဆောင်ရွက်လို့ပေးနိုင်တယ်ပထမစံဆောင်ချက်ကစာလောင်မှုတွေပြည့်စာလောင်မှုတွေပြည့်ပြောက်စေပေးလေမျိုးစေ့အားစာလောင်မှုကိုပြည့်ပြောက်စေနိုင်သောတတ္တိတိမျိုးစေ့ထဲမှာပါတယ်တကယ်လို့စားလိုက်ရင်စားနေတဲ့စာလောင်မှုတွေကိုစပါးစီတို့ပဲစီတို့စားတဲ့မျိုးစေ့တွေထဲမှာပါတယ်တဲ့စာလောင်မှုတွေပထပ်ပင်ပေးလေမျိုးစေ့အားထို့အတူပဲမကောင်းကျိုးတွေပထပ်ပင်ပေးလေကောင်းမှုအားကောင်းမှုကြလည်းဒီတိုင်းပဲသူကြတော့မကောင်းကျိုးတွေကိုပထပ်ပေးတယ်ကြောက်စရာတကယ်ကောင်းတဲ့မကောင်းကျိုးတွေပုဒ်တို့ရှင်မှလို့ရှင်အကုသို့မလုပ်ဘူးတဲ့လို့ပဲဖြစ်ပါမလဲဗျာနဲတာနဲ့များတာပဲကွာမှာအကုသို့တော့အကုန်လုပ်ဘူးတာကြီးပဲသောတာတကုအားရှိစရာကကံကြီးထိုက်တဲ့အကုသို့ကတော့လုံးဝမရှိတော့ပါဘူးအတိတ်ကရှိခဲ့မှဖြစ်တော့လဲအကျိုးပေးလို့တာဝန်ကျေပြီးပါပြီတရားဟောပုဂ္ဂိုလ်ရောတရားနာပုဂ္ဂိုလ်တွေရောအကုန်လုံးရဲ့တဏ္ဍမှာကံကြီးထိုက်တဲ့အကုသို့ကတော့လုံးဝအကုမရှိပါဘူး
နောက်ထပ်အသစ်လုံးရင်ဒါပါအဟောအနေအပြည့်တော့မရှိပါဘူး။ကံကြီးထိုက်တဲ့အကုသူတွေအတိတ်ကပြည့်ခဲ့တော့လေတာဝန်ကျေပြီးခဲ့ကြပါပြီ။ဒါမှအကုသူဆိုတာကတော့သူရောကိုရောရှိကြတာပဲ။အဲ့ဒီအကုသူတွေအကျိုးမပေးနိုင်အောင်မိပါလည်းမတတ်နိုင်ဘူးဆွေမျိုးတွေလည်းမတတ်နိုင်ဘူးပိုက်ဆံပေးလည်းမရဘူး။မင်းအမိန်အာနာနဲ့တားလည်းမရဘူး။တိုင်းနိုင်တာကကောင်းမှုတစ်မျိုးတည်းရှိတယ်ဒီတော့ကိုယ်တော်လို့ရတာသိအားရှိဖို့ကောင်းသွားတယ်လောကမှာမကောင်းချို့ကိုတားနိုင်တဲ့အရာရှာလိုက်ရင်ကိုယ့်ရဲ့စိတ်ကောင်းစေရမအကောင်းမှုတွေတည်းပြုလို့အထောက်လို့ရလာတဲ့ကောင်းမှုဒါလည်းမကောင်းမှုချို့ကိုတားပင်းနိုင်တယ်အများကြီးအကျိုးပေးရမယ်မကောင်းချို့တွေရော့သွားအောင်ရှော့ပင်းနိုင်တယ်နေနေဘာသာရှင်းနဲ့မကောင်းကျိုးတွေကိုတော့လုံးဝပျောက်သွားအောင်ဖျောက်ဖျက်ပြစ်နိုင်တယ်ကြိုးစားပြုလုပ်အထောက်ကြတာပဲအများကြဘူးတဲ့ဘယင်အစားတသက်တို့ကံကြီးထိုက်သွားတယ်လေခြေလွန်လွတ်လွန်နေဖြစ်သွားတယ်ခြေလွန်လွတ်လွန်ဖြစ်တဲ့အချင်းကစားပြီးတော့မှဖျက်တက်ပြီးတဲ့အချင်းကစားပြီးတော့အိမ်မရစားမရနေမရထိုင်မရလောင်လိုက်တာမှမပြောနဲ့ဘဝမကူရသေးဘူးပိဿောက်ပါမှာကိုဒိဋ္ဌာရမအကျိုးတွေပေးလိုက်တာမအိရဲလောင်ဖြစ်လာတယ်မင်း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 နဲ့အိပြောတော်ကြံပြီးလမ်းပေါ်အချောင်းတရားနဲ့ဝိုင်းထိုးသလိုလန့်ဩရကြံပြီးမင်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 းနဲ့အိပြောတော်ကြံပြီးလမ်းပေါ်အချောင်းတရားနဲ့အထိုးခါရသလိုလန့်ဩပြံပြီးပရိသတ်တရားဘာဖြစ်တာလဲလို့မေးလဲပါမှမပြောတဲ့သူမအမတားမပူလောင်းနေရှာတယ်။သူမယမိအာနာလည်းဘာမှမတန်နဲ့သူပစ္စည်းတရားလည်းဘာမှမတန်နဲ့သူအချမ်းရံတရားလည်းဘာမှမတန်နိုင်။အဲ့ဒီဇာတိကသူစီဟာအရှင်ဒေဝတာကြီးမြေမျိုးသွားပြီတဲ့လို့ကြားရပြန်တော့လန့်နေရတဲ့အထက်မှာပို့ပြီးမှစိတ်အားငယ်သွားပြန်တယ်။ဟဲ့ငါစီဟာမြေမျိုးသွားရင်ရောငါလည်းစီဟာတပည့်ဆိုတော့မြေမျိုးခံရတော့မှာပါလား။မြေကြီးပေါ်မှာတော့မသွားရအောင်ဖြစ်လာငါမြေမျိုးတော့မာနဲ့တူပါရဲ့ငါမြေမျိုးတော့မာနဲ့တူပါရဲ့တဖြက်ဖြက်တဖြက်ဖြက်တဖြက်ဖြက်လန့်လိုက်ရတာနောက်ပဲလူလူပြောလိုက်တော့မိကောင်းရှိကောင်းဖြစ်တဲ့သမားတော်ဇီဝကရဲ့အကူအညီနဲ့ဘုရားထံရောက်ဒီရှင်မမြတ်စွာဘုရားထံမှာသံဃာပရိသတ်ယဟန်ပရိသတ်1250ကုလညာအခါကြီးပေါ့ရောသောသံဃာတော်ဘာတထောင်ကျော်ဘုရားရှိခိုးသတင်းသုံးနေလိုက်ကြတာငိမ့်လို့သံဃာပရိသတ်ကြီးဟာငိမ့်လို့ယဟန်ပရိသတ်ကြီးငိမ့်လို့မင်းပရိသတ်ဒီလာတာဘယ်ယဟန်မှနည်းနည်းလေးတော့မဟုတ်ကြီးရှင်ဘုရင်နဲ့တူတာပရိသတ်ဒီအများကြီးလာကြတယ်ဘယ်သူကမှနည်းနည်းလေးမှမဟုတ်ကြီးအဲ့လေတိတ်ခါတင်းငိမ့်စွာနဲ့ငင်းချမ်းစွာတရင်တော့နေကြအဇတတအဲ့ဒီပရိသတ်ကြီးမြင်လဲရတဲ့အချင်းကစားပြီးတော့အတော်ငိမ့်သွားတယ်ဗျဟေးအရှင်ဘုရားကြီးအရှင်တဲ့တဲ့ငင်းကြလာကြီးလားအေးချမ်းလာကြီးလားတပိတော်ရဲ့နှလုံးသားတော်ချစ်ချစ်တော်လောင်လာကြီးလားဘုရားအရှင်ဘုရားတို့ဒီလောက်တည်ငြိမ်နေရင်တော့အရှင်ဘုရားတို့နှလုံးသားတွေအေးအေးချမ်းပါပဲနော်ကြီးညိုတဲ့စိတ်တွေတပွားပွားဖြစ်အဲ့ဒါနဲ့ဘုရားဝတိလိုဓာရီမေဘုရားထံကတရားနာတရားဝယ်ပြီးတော့ယရဏသုံးပါးအသေးစိတ်ကြည်ညိုသွားတယ်ပြီးတော့အိတ်လိုမရတာအိတ်လိုရသွားတယ်ပူလောင်မှုတွေငြိမ့်သွားတယ်ယရဏသုံးပါးကိုအစွမ်းကုန်ပူဇော်သွားတယ်အိုးနောက်ကျောင်းပြန်ပူနေမဲ့အစားမှီတဲ့နေရာကလက်ယုံဖို့ဗျာကိုယ်တော်စွာအာသူတိသွားပြီလေယရဏသုံးပါးကျေးဇူးကြောင့်တရားရဲ့ကျေးဇူးကြောင့်ကောင်းမှုရဲ့ကျေးဇူးကြောင့်ငါရဲ့ပူလာမှုတွေငြိမ့်သွားတယ်ငါရဲ့ကြောက်ရွံ့ထွေးလန်းမှုတွေငြိမ့်အေးပြီးတော့တတ္တိရှိသွားတယ်ဒါလောက်အစွမ်းတတ္တိရှိစေနိုင်တဲ့တရားဒါလောက်တတ္တိရှိစေနိုင်တဲ့ယရဏသုံးပါးငါဘယ်နဲ့နည်းနည်းလက်လွတ်လို့ဖြစ်ပါတော့မလဲဆိုပြီးတော့လက်မလွတ်တမ်းယရဏသုံးပါးအသေးစိတ်ကြည်ညိုသွားတယ်ဗျရဏသုံးပါးကြီးညိုတဲ့ပုထုဇဉ်ဘဝနဲ့ကြီးညိုတဲ့ပုဂ္ဂိုလ်တွေထဲမှာအစာတသမင်းကိုမှီရလို့မရှိပါဘူးဒီလိုတောင်မှမတန်းတင်တယ်ဗျပြီးတော့ဒေဝတတ်တဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇငရဲ့သွားရမှာဗျ
ရဏသမကျေစုကုသိုလ်ရဲ့ကျေစုတရားတွေရဲ့ကျေစုမိတဲ့နေရာကအမေလိုက်ရုံပဲလို့အခဲပြီးတော့ကျိုးဆက်ကျိုးစားတဲ့ကောင်းမှုစွမ်းအားတွေရဲ့ကျေစုကြောင့်အဝိဇ္ဇငရဲကဂွန်းလုံးကျော်လော့သွားတယ်ဗျငရဲအသေးစားလေးဖြစ်တဲ့လောဟကုံပင်ငရဲမှာနှစ်ပေါင်း6000မြတ်သာခံရမည်သူ့အမေအမေအာနာကမလျှော့နိုင်တဲ့ဥစ္စာတွေဗျပြီးရဲ့အချမ်းအရာနဲ့ဘလုံးမမတန်နိုင်တဲ့အရာဗျသူလက်တဲရှိတဲ့ဈေးစီနေနဲ့ဘလုံးလုံးလုံးမှရှော့မဖြစ်နိုင်တဲ့အရာတွေဗျာတရားကရှော့ပေးလိုက်တာကိုယ့်ကိုယ်ကိုချစ်လူအစ်စ်ဆိုတဲ့ပုံစံနဲ့လက်လမ်းမိတဲ့နေရာကကြိုးစားလိုက်တာရာဂဏုံ90ကျော်အများကြီးပြည့်မှုတွေတတ်သာသွားတယ်ဗျာဒါကြောင့်မကောင်းကျိုးတွေပယ်ဖြောက်ပေးပေးလေကောင်းမှုအားမျိုးရည်ဒီစားလို့ရှိရင်ဆာလောင်မှုကိုပြည့်ပြောက်စင်နာပြီတကယ်တော့မိမိရဲ့စိတ်ကောင်းစေရနာကောင်းလေးတွေနဲ့ပြုလို့အတုတ်တဲ့ကောင်းမှုတရားပဲလေပဲမကောင်းကျိုးမှန်တယ်များလေးများတာကိုဘုရင်အစတသက်တော်လို့များတာကိုနှဲသွားအောင်လျှော့ပေးနိုင်တယ်နဲ့နဲ့ပါပါကိုလောကကြောက်သွားအောင်ဖြောင်းဖြည့်ပြစ်နိုင်တယ်ဟောအင်္ဂုလိမာလာတို့အားလုံးကြားဖို့တယ်မိုက်မိုက်ကန်းကန်းအချောက်တိုက်လူပေါင်း1000ဝန်းကျင်တတ်တယ်ဗျဘာနာတိပါတာအကုတ္တကံဤနည်းအချိန်ကုန်နေတယ်နောက်ပိုင်းဘုရားနေတွေ့ဘုရားဓမ္မတရားနာယဟဖြစ်တောင်းတရားများအားထုတ်စောစောပိုင်းအခဲအခဲတွေရှိတော်လဲဘုရားရဲ့ကျေးဇူးတရားရဲ့ကျေးဇူးကြောင့်အခဲအခါများအခဲအခဲများကြောလွန်တရားအလုပ်ကိုကြိုးကြိုးစားစားအားထုတ်လိုက်တာတတိပတံဝိပဿနာလမ်းစဉ်အတိုင်းမဆုတ်မနဲ့ပဲကြိုးကြိုးစားစားအထုတ်လိုက်တာယဟန္တာများတောင်ဖြစ်သွားတယ်တဲ့ဗျာသူရဲ့မကောင်းကျိုးတွေတန်တရားလုံးဝပေးလို့မရတော့ဒီပိဿုပံဘုရားမှာနည်းနည်းပါးပါးတော့ကျိုးပေးပါတယ်သူရဲ့ဗနတိပတ္တအကုသုကံဤတန်တရားမှာလုံးဝအကျိုးပေးခွင့်မရှိတော့ဘူးကုသိုလ်အထွတ်အထည်ဖြစ်တဲ့မေတ္တရာအတိအရဟတမေတ္တိသူကရသွားပြီအရဟတမေနောက်အရဟတဘုယဟန္တာတိဖြစ်သွားပြီဆိုတော့တရားများတိတ်အားကိုလိုက်ရတာဒါကြောင့်မကောင်းကျိုးတွေပဲထောက်ပေးကောင်းပေးလေကောင်းမှုအားတခါအမြတ်ကျပုတ္တဓမ္မဓာတိကတို့55နှစ်ကာလပတ်လုံးပဏာတိပါဒအာဟုတုကံနေတဲ့အချိန်ကုန်နေခဲ့အသက်ကြီးလို့ရှင်မင်းကအနာပစ်လိုက်တဲ့နေ့ကြတော့မှအေးအေးဆေးဆေးလွတ်လွတ်လပ်လပ်ကြောရှင်စွာနေမဲ့အကောင်အမွန်နေငါးဒီနေ့စားမဟဲဆိုပြီးတော့သူစားဖို့အကောင်အမွန်နေချက်ပြုတ်နေတဲ့နေ့ရှင်သာရိပုတ္တရာမထေရမြတ်ကြီးရသမဘာမထလာတဲ့အခါလောကဝဉာဏ်နဲ့ထန့်ကြည့်ဖယ်ဆင်းရဲ့တန်းငါချီးမြှောက်ရမလဲကြည့်လိုက်တယ်ရဓမ္မတတိကကြီးတွားပြီးဉာဏ်နဲ့မြင်တော်မူတဲ့ဩဆင်းရဲ့တာကြီးပါလားပစ္စည်းဒီမင်းမြတ်ပင်ရှိတော်လည်းပဲကိုယ်ကိုယ်ကိုယ်ကတည်းနိုင်တဲ့တရားလေးမှမရှိသေးရင်တော့လူရှင်းရပါပဲလားဘာမှစရာကြီးမြင်လာရကြဘိုက်ဆံမလို့ပဲပေါ်ကြည့်ဖြစ်စီပစ္စည်းတွေမြင်များပေါ်ကြည့်ဖြစ်စီကိုယ်ကိုယ်ကိုအငုတ်တိတ်စင်နဲ့အကြောက်ပြင်းစင်နဲ့အပူငင်းစင်နဲ့တတ်တည်ရှိစေနိုင်မဲ့အကုစရာတရားကလေးမှမရှိသေးရင်တော့လူမွဲကြီးတွေတဲ့လူရှင်းရကြီးတွေတဲ့ဗျာဟဲ့ဒီတရားကြီး55နှစ်ကာလပလုံပါလာတိပါတာအကုတ္တကံနဲ့ချင်းကုန်နေခဲ့လိုက်တာအကုဇေအကုတ္တရေလို့ပါတခုမှလည်းမရှိသေးပါလားလူမွဲကြီးပါလားသူရဲ့အသက်ကိုကြည့်လိုက်ပြန်တော့ဟဲ့ဒီနေပဲတည်မဲ့လူကြီးပါလားဒီတဏ္ဍသွားရင်တော့သူရဲ့အကုတ္တအပူတွေနဲ့ငရဲကိုတော့သွားရရှာတော့မယ်ကောင်းပြီဆင်းရတာတော့ဟုတ်ပြီသူမှသတ္တတရားကိုရှိရလားတရားရဲ့အတိကဂုံချမ်းဆိုတာကစိတ်ကောင်းကိုတောင်းတာလူစီရဘလောက်ပဲရှိရှိပေါ့ဗျာသတ္တတရားနဲ့စိတ်ကောင်းမဖော်ထုတ်နိုင်ဘာမှမလုပ်ပါဘူးဗျစိတ်ကောင်းမရှိရင်ဒါနမလုပ်နိုင်ဘူးတိလက်စားတဲ့ဆောင်းအာရီမဖော်ထုတ်နိုင်ဘူးအထုတ်နိုင်မှာမဟုတ်ဘူးသူမှသတ္တတရားကိုရှိရလားစိတ်ကောင်းကိုဂုံချမ်းအဖြစ်သုံးနိုင်လားသူစွမ်းရလားအာသရာတရားလည်းမစိုးဘူးရှိတဲ့ကြီးမြောက်မယ်ဆိုပြီးတော့စင်သာရိပုတ္တရာကြွလာလေဗျဒီလိုမတင်းတဲ့ကြီးတွေဗျာဘယ်နေရာကြွကြွဆွမ်းလောင်းကျင်တဲ့ပုဂ္ဂိုလ်တွေအများကြီးဗျအကောင်းစားတွေလောင်းမဲ့ပုဂ္ဂိုလ်တွေအများကြီးလောင်းမဲ့ပုဂ္ဂိုလ်တွေအများကြီးပါ
Udo, binaji dura gawni ya, saya dah usapi deh. Pada nazura saya le bukude canda bu bawa lo lara. Asal ni le bukude asemian lo, asemian bu bawa lo lara. Aujan aujan ni le bukude tanah moyak jabu bawa lo lara. Alor dura binaji dura gawni ni ga, ngaya bu surat. Ho ho ga saya le bukude canda bu bawa ye jira. Tumya de usapi ya le. งาเก่งงงยาบุสุระเถงามยามยาบุสุระเถงาฉันตาบุสุระเถงากวยจอมีโลโหกาเสียดาฉันตาบุเอจีเดงาอย่างตัวไปไปจ้าละแต่มาดาที่กาเจริญนี่เนาะเอ็มบ๊อบเป็นตลาดยาดิเชติลิเฮ้งาเก่งกองเลยจ้ากูหากูชิดเด็ดเด็ดบุกกูมีมีนานี่สิ่งที่มาอัดจ้าจะมีเปล่างาเป็นเล่มมาเป็นยาเป็นเนี่ยเฮ้สิ่งที่ ง่ายว่าจ้าลาลังง่ายว่าจ้าลาลังง่ายกังกังเลยจ้าจ้าลงมือบ่าวไปยาจ้าลงมือบ่าวไปยาเอ็มบ๊อบเป็นสินตาดีบูดรามเดียร์มีที่เก่งได้เรียนยามาเรียนต้องตัวตุสาบุตรตัวผู้อากงมันเนี่ยเชื่อใจได้เก๋ซ้ออภิเบลล้องน้องแม่สบิโอซาลามบุสิมันสิมยาจีอะไรแต่ละคนดีดีอะไรจิมยาเดียร์มีอาฮอบบุญยาเดียร์ฮอบเลยสวยไหม ธรรมดาที่กันจี้ยาเยี่ยมเสียมีเดียมีอาเปลี่ยนใจเลยตัวบ่อยาตุยปนัดีปัดอากุตุกันนี่สิ่งเดิมมาเส้นตั้งบิดอปอลาร์แล้วมาเดียนาลุเมียสินตาริบบูดรายเกิดขึ้นจีเดเฮเดียสุราอีจังยามบ่าวเฮตุจีอะไรตัวลูซ่าซัดตรงลูบาลาช่วยจีจูบเอาเดจารูบาลาเป็นเอเจนีบาลีอ๋อตุสิ่งเดิมมาก ถ้าบอกว่าลงจีก็เรียบบานาดีบัดอากุตุกันในสิ่งที่มาดังสิโลวัยยาวในจับบาบีก็มาเกิดตัวตัวปัญญาสิตัวเราอยู่ในดีบ่ายดานเนี่ยอเปย์ยาวยาอยู่ลาดกาจีเอ๋ลูกภาษากรรมจีโอตัวเล็กสิเทวะแล้วเราต้องเอ็มบีร์ดีกาจีสิ่งที่มาอับปูดีมีอะไรจีละมามาพยาตบีดู มาเกเรมาเรกูสิเดมาดังสิโลวัยเราลาจาระเดชจะมีอะไรจะก็แต่ยาสก้าแต่ข้อมันน่าเดมายาวกูเปียดูสิยังจีโน่อะไรเนี่ยปริยตัวยาเด็กสิ่งเหี้ยนี้ปริยจวจวจวว่าเด็ดธรรมะตีน่าปฏิจิปิดาสวะธรรมะตีน่าปฏิเดียสิบโจจิปิดาสวะที่ฮัจย์เอ ไอ้บ้านนี้บ้านเดียกูต้องบอกนี่กูเล่าถ้าละถ้าว่าไอ้ยาเล่าถ้าละถ้าว่าไอ้ยาแบบเนี้ยมันจะตลอดเวลาแบบเนี้ยสิบปาร์เรลูกไปหุบปากมาเลยเนี้ยถ้าว่าไอ้ยาแบบเนี้ยที่รู้สึกเป็นกันยี่เอ็ดสิบหรือล่ะไอ้เบี้ยไม่ใช่บุรุษเดียวดำหัวกูแบบนี้ปริยต้องนะแล้วเราจะยี่เอ็ดสิบว่าตู้นั่งลงตาสิเอ็งหัวใจยาอยากตัวผู้หาดีกับเป็นนี่เนี้ยเป็นอยากตัวอยากตัว ตัวเองอธิษฐานว่าเดียวไว้ยาวตัวผู้หาอธิการยิ่งชิสมแต่ยังสิตัดตายยาบิดอแต่ยังกูอายุมีนายุนายมาจีสุเลยยี่เวจันเนี่ยแต่ยังเส้นเส้นยี่จังจินโนมุเดตธรรมะตีน่าปฏิจิปิดาสวามีนั่นเลยถ้าว่าแต่ว่ายาเลวยาราสเวนดีกว่าจีเอ้อธิษฐานหรอแต่ยังไม่ใช่บุรุษเดียวดำหัวบุตรอธิษฐานมาแต่ยังวายาวในอังลุ แต่ยาอันนี้ยาเป็นในอารมณ์ไม่มีอันใดมันจะเลยท่าดีรู้ดีว่าจี้อีกหกตาไปเฮ้งาตะโพนี่การลุกดำมาหัวไปด้าท้าวอะไรแบบเปลี่ยนชีวุนเนี่ยดีว่าสิ่งที่มาอีดว่าแต่ยานาลุยยาตัวเลยท่านนาเจ้าเนียวสวรรค์มรณะท่านนาเจ้าเนียวที่ลาเจ้าเนียวประมาณที่เจ้าเนียววิปัสนาเจ้าเนียวอยู่ได้บอกว่าอยู่นานไม่อยู่นานอ่ะป้าท้าวไม่บอกว่าเราหัวกูหัวไม่พอเลย อาศัยหัวไปเลยเด็ดเด็ดแค่นั้นอะคุมาเดียนนับบูดาอย่าตราดียาชี้ยานเนาะกูดูพี่คนมาจงเคยชาบูอย่าอะไรเนี่ยเดียนนายาลูกพี่อะไรตายอย่าอาชีไรตายอย่าสิ่งที่มาอาชีไรตายงาเราอายาโตเรลูชีดีลูลาสิ่งที่มาอายาบิดอ่ะเช่นตารีบูดาสันนิกาโป กูดูดีที่เนี่ยมียาจีเลวยาเดียอะไรเนี่ยสมบูรณ์ไปจริงก็จะไปดูเช่นตารีบูดามที่มียาจีเลวยาจ้า
ဓမ္မဓာတိဓမ္မဓာတိကကျေလနောက်ကလိုက်ပို့ဒီထဲမှာပြောလို့ပညာရှိသူတော်ကောင်းနဲ့တစ်ချိန်တစ်ခါတွေ့ရရင်ပညာရှိသူတော်ကောင်းဆိုတာတသံတရားလုံးစောင့်ရှောက်နိုင်တယ်။ဟဲ့ငါအရာတော်လာကြီးလားကိုကိုကိုချစ်လူဝဆစ်တရက်ထက်လို့ရတာနော်ဒါကကိုကိုကိုချစ်လူဝဆစ်တမ္ပတ္တတိကကြီးလူဝဆစ်ဖြစ်တာတကယ်တော့တရက်သေးပါ။ဟိုရှိကရပုံများစွာမှန်တယ်တရက်မှလူဝဆစ်မဖြစ်ခဲ့ပါလူအစ်ဖြစ်တဲ့နဲ့တရက်ထဲတော့ပျော်လိုက်တာပညာရှိသူတော်ကောင်းနဲ့တစ်ချိန်တကာလေးပေါင်းမိရင်တသံတရားလုံးဆောင်လျှောက်နိုင်တယ်ငါ့ရဲ့တသံတရားလုံးဆောင်လျှောက်နိုင်တဲ့သာသနာထိတ်ခေါင်တဲ့အရှင်သာရိပုတ္တရာမထေရကြီးနဲ့ငါတွေ့ဆုံးခွင့်ရပြီဆိုတော့ဒီနေ့ကုသိုလ်ရအများကြီးလုပ်ရတယ်ပျော်လိုက်တာတွေ့ပြီးတော့အရှင်သာရိပုတ္တရာကြီးလိုက်ဖို့ပြီးတော့ပြန်လာခဲ့တန်တရာတခွေဘဝတခွေမှာရန်သူဖြစ်ခဲ့ဘူးတဲ့ဘလူးမကြီးကသူ့အမြဲချောင်းနေဆိုကိုဗျာဒါတန်တရာမှာမှားခဲ့ရအမလေးဟောလမ်းတခွေရောက်တော့ဘလူးမကြီးကဘလူးမပုံစံနဲ့မလားနမကြီးပုံစံနဲ့လာရရနမကြီးပုံစံနဲ့လာပြီးတော့သူ့နောက်ကအတင်းလိုက်ဟွေ့တပ်ပလိုက်တာသမတ္တိကကြီးပွဲချင်းပြီးသေးပါရောသူရဲ့သေးချင်းဒီကောင်းတော့သေးချင်းပါအဟောင်းနဲ့အပြက်လဲလိုက်တာပါသူကစိတ်ထဲမှာကုသိုလ်အဖို့နဲ့တွားနေတာလေမာဒီနဲ့တဏ္ဍာလဲလို့ရတယ်ဟဲ့ဒီလာဒီလဲလုံးနေအောင်ကျင့်သုံးရတယ်ဟဲ့တရဏဂုံလေးလည်းအများကြီးပါလားတရားဝင်လဲငါဒီဉာဏ်ရင်ကြည်အေးချမ်းသွားနိုင်ရတယ်ယုံနာခန္ဓာရှိဖို့တောင်းမှငါကြီးခွင့်နှလုံးသွင်းခွင့်ရတယ်ပညာရှိသူတော်ကောင်းနဲ့တစ်ချိန်တစ်ခါလေးပေါင်းမိရင်တသံတရားလုံးဆောက်ရှောက်ပေးနိုင်တဲ့အာရနိုင်တဲ့ဒါလေးတွေတွေးပြီးတော့မှသူကလာတာအဲ့ဒီအချိန်မှာတော့ကနမကျက်လိုက်ဟွေတော့ပဲအပေကောင်းရောပေါ့ဗျာတခါတဲ့သုတိပြည့်ကျွဲကွယ်လွန်ပြီးတော့တာဝိန္ဒအထက်ဒုဋ္ဌိတနတ်ကြီးကိုတန်းရောက်တယ်ဗျာဒါကြောင့်မလို့မကောင်းကျိုးကိုဖြောက်ပေးနိုင်တာကုသိုလ်တရားများတဲ့မကောင်းကျိုးဘယင်အစာတသက်တို့လိုအမတန်များတဲ့မကောင်းကျိုးတွေကိုနယ်တော်အောင်လျှော့ပေးနိုင်တာကုသိုလ်တရားခုနအင်္ဂုလိမာလာလူကဘာကျော်လူဆိုးကြီးများရဲ့မြတ်ပြလာတဲ့အကုသိုလ်တွေကိုတန်တရားအကျိုးမပင်တော်လုံးဝဖြောက်ပေးနိုင်တာကုသိုလ်တရားဒီလောက်ကောင်းတဲ့ကုသိုလ်တရားကုသိုလ်မှန်တီတော်ကြိုးစားရမှာပေါ့အဲ့လိုကုသိုလ်ကိုလုပ်နိုင်မှာကိုယ်ကိုယ်ကိုချစ်လူအစေတဲ့ဒါကြောင့်ဆာလောင်မှုတွေပယ်ဖြောက်ပေးလေမျိုးစေ့အားမကောင်းကျိုးတွေပယ်ဖြောက်ပေးလေကောင်းမှုအားဒါလေးလိုက်ဆိုကြဆာလောင်မှုတွေပယ်ဖြောက်ပေးလေမျိုးစေ့အားမကောင်းကျိုးတွေပယ်ဖြောက်ပေးလေကောင်းမှုအားသာလောင်မှုတွေပယ်ဖြောက်ပေးလေမျိုးစေ့အားမကောင်းကျိုးတွေပယ်ဖြောက်ပေးလေကောင်းမှုအားဒါကြောင့်ကိုယ်ကိုယ်ကိုယ်တကယ်ချစ်တတ်တဲ့ပုဂ္ဂိုလ်တွေစိတ်ကောင်းစေတနာကောင်းလေးတွေနဲ့ကောင်းတဲ့အလုပ်ကိုပြုလို့အထောက်ကြတယ်အထောက်ကြတော့ဘုဒ္ဓရှင်တပါးပါမှားခဲ့တဲ့အမှားတွေကိုပယ်ဖြောက်ပေးနိုင်တဲ့တရားစွမ်းအားကိုရကြတယ်အဲ့ဒီကောင်းမှုစွမ်းအားဟာမကောင်းမှုအကုသိုလ်တွေရဲ့မကောင်းမှုတွေကိုပယ်ဖြောက်ပေးနိုင်တဲ့ကြောင့်မလို့လေအကုသရာကောင်းတယ်တဲ့တခါဒုတိယစွမ်းအားကစိုက်ပြိုးလိုက်ကအပင်ရပြီးကြမျိုးစေ့များတခါအာဟုဖြစ်စေဝတ်ဖြိုးစေပေးလေမျိုးစေအာမျိုးစေဟာတဲ့စပါးစေပဲစေစားတဲ့မျိုးစေများဟာစားလိုက်လို့ရှင်အာဟုဖြစ်စေတဲ့ဝတ်ဖြိုးသွားစေနိုင်တဲ့အာဟုဖြစ်စေတတ်တဲ့ဝတ်ဖြိုးစေတတ်တဲ့ဆိုတဲ့သံအတ္တတရားမျိုးစေတဲ့မှာပါတယ်ထို့အတူပဲကောင်းကျိုးမြင်ကအာရှိပါပေးတာကောင်းမှုအားဒါနတိလသမထဝိပဿနာဆိုတဲ့ကောင်းမှုစွမ်းအားတွေဟာ
Kang yugu ikan pima babe lo dada pina agung nebo gode piluk nise akali ma tau ma minayari. Tu ye aju pima gu tilai dhane lebi ane sedema ashi duare. Aba chopo lo de le lo gu hagu abe dade ashi lare apa san shi dane ama be ne mubia. Aba san da ben shi dabe ba chopo lo de le. Eri biasa mah, jauh yang amai yang mampu kau tiba ya. Tepung zaman kong mama mesti tiba. Di bisi jang duka yau yang malam yau yang bulan malam ia tiba. Laga sih le ayah waktu dia. Tu jang duka bijin pinai ni deh. Kamu mian jaro. Kudu jang duka bijel. Kalau mac tungsam siapa? Tanya orang ayuh bisi wapu si pele muzi a. Kau nyu minga asiba pira kamu a. Kau juga minatnya dengannya, dijalannya dengannya, kudo lobi deh, kama pobi doh ni deh. Tapi yang itu yang nak tinggalan, dama yang muda tu berita bang dulu kau ni, yang ni yang sila deh berita bang dulu kau ni, kudo lupa. Jadi kudo ni esok aku minatnya jalu pobi doh ni jalah. Tu mak aku benarnya, esok aku tisi ni jalu pobi doh ni jalah. Dia ayat nabi doh le pobi jalah bobi. Lagi macam dah kau ni, ya dah sih dia sah tau deh. Balau gay kongkong bob ya, jam ada luar dia dah, ya dah sih dah ya. Macam ada luar dek, pama ya dah mesti bob ya, kerum madu bob ya. Balau kau orang cepat dah dek sah tau deh, pipi siman dah dek sah tau deh pipi. Macam ada luar madu aku kau pisang jibala, kerum madu, ya dah madu, aku lepas siman mahuk, tamu lupa. Semacam mana, bagusnya semacam mana, luar. Teradia kempel de, cengok semacam abu lo kore. Semacam mana, bagusnya berdaya mah, ya dah madui. Letak dana tuji kena, ya dana dana, ya dah madui. Minta juga jenjeng jual dek hebat juga, kau ni luar jadi bala. Ada semacam mana, bagusnya dana, ya dah madui, buaya. Minta juga dawene nengah, dawene waya waya dila kudure. Si macam ayah, ayah dah tuh mama hobiya. Tadi ni beri ayah dua ji yang temari ayah dari ayah nenek si macam ayah, ayah dah tuh mama hoba. Tiada desi netizi ayong lelir nanti ini bayi bayi doji mesoya. Ubatna ayah dari tuayen, layen, cayen, piyen, sayen, tauyen, lawyen, kayen, singkene, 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 jila lusiyen. Si ni nausan ni orang buat mama hobi me. Daya ayat dalil di julu ayat dia, toto si macam ayat ayat dalam tuh iba. Kena amatan kau ni ayat dalwe, cuma ada ludiya kopi sama la, cuma ada ludiya kopi ji ayat dalu tuh dia, kerun tuh dia, aku pun si dia, tanu lupa. Sejam ada pokure, kalau dia ni sejam awal ni jengkan luda ada pokure, nyamnya longkau ni pokure mati ayat dalu tuh dia. Midaju dawan thaya la tu piol, tak na piol mahuk bau, tak cah piol ba. Tada ne binya ne meda ne dia so ari yubi lo piol ni raba. Dia ayah dadu lo piol ni raba. Dia jong sik asih ni raba. Nizin nizin thasa ya le dawan ni hatu tu. Dia ni jipje. Tawa kudo ya bo sura tiga tak na asikong. Dayang aku pisi wa pisi beli muzi ah, kau jodih kau jodih nyelusi yang asih deh, kau jodih minga asih ba pira kamu ah, elo dudia san samcek kau tilo le, kau kau cek lu asih sura bongzane, ya kulo kudo di ku wamba ayah, yaran ayah dote yaran ayah jowo yau ni lo. Yaranari yadala tenjong kau meh Surya pungsamyu adi nyone Wamiya wanda piloja ato jara tadana Dwele chomya ko dwele chomya bo Dalile le suja Ago pisi Wa piozi Pele miozi a Kaunjo minka Ashiba Pida kaunhu a Aku pisi, wa pisi, beli muzi a, kau jual minga,
Ashi ba Pita kaumu a Dagata dia zwan saun jekka Nyusi miyaha Sai piyo yin apayin pao se nainde Apayin pao on lo pe nainde Sai piyo la lo si yin apayin pao pe nainde Apayin ming apayin pao do atiti ma te javi po Atone ya ma te javi po Saipyolaika apenya tija miyosi aaa Saipyolaika apenya paute apenya yada Apenya wamiya biswen tamma twa chentan sone apenya nebido Atiye tipe ma sura tiro Saipyolaika bukuri saite ma piyolo ni jare ya Saipyolaika apenya pija miyosi aaa Miyosi ye san samje tatiya san samje ka Saipyoye apenpao nane apenpao piye atone atiko tipe nane to duwe Kaunjo beyan tati ma nyau nan kaumu a Nauntandiya ma neba me yongmi Neba me yongdiya di kaunjo miyako bebu ya atwe Amadang kaumun lare senje tansin lare Swan atati miyako nyau nan pe nane Tati si ne doja unlebe Kaumuti akuyare Nyozi ha saye apenpao naindalo Kaumuti ahalebe Naundaka naunda jayma nebaan yaudiyeti Kaunjogo pebuya adwe Tati anene yau nampe naindo jau Nyozi tapwe Tati shibare Rayangku to asu idongku Pansu tamata Kudu asu swansang muo tongku tamata Kudu ya swansang je Tongku jide sura Alu miyosi upama apshin Tong miyolo jibiro Tatiro yaku Kukuku je luwe se bongzane Kamu diari piyo piyo jilong ni jara po Talile lai suja Sai piyo laika Apenya Tija miyosi a Kaunjo beyan Tati ma Nyau nan kaumu a Kudu asu Swan saumu Tongku tamata Saipyo laika Apenya Tija miyosi a Kaunjo beyan Tati ma Nyau nan kaumu a Kudu asu Swan saumu Tongku tamata Dayang tegwe ego agau ne koko koche lua se son asoda Yaku lusi gongsir na gongli rini kongne lego bilo ato naina gu piora Kudu kaumu gu lauta gobe koko koche lua se lo kovale ya Tayang kuha ku tege chilo kudode lo la jara Tanari amyaji Tilari amyaji Tiyan ajaji metapu amyaji nsati bhen tamari re amyaji Vipadana sanari tiyan ayene nalongtuen nanjarari Akhalo zan nalongtuen pwamya nanjarari Vipadana pwate sura khanda tibi Khanda yungne nanjarze ji pwampwain bira Aswe wisho jarari Apu nye aase ne apu kwa jarari po Kana ji biara wu kuwa ji ji biro thokkan ni yari Hulai ta he ma lai ta he ne Dekhe shida yonin nama la lo Alo miyong ji na yin na koko ko chit luwe sepe Kana biata duwa lo le A biata koko kuwa nyane ji son a wu tau yu ta yin da son a po Kana yo bisi yo kule tema shide A shi go tau ma la A di go a shi go pyong ma la Ashi nesatau kamala Turuya gogo zaga tongkong amye meni debya Kukana ashi gayo bisi ashi digayo meni debya Shila bide Ashi go tongmala Ashi go pyongbi mala Ashi nesatau kamala O nesatau lama kamemu li Pyong lama bian nambu Tadana nilong leja kema Apo daongto Mida gogo goje luse pongzane Sanyoka denlo nyinyan nipanthi utte jaya mabobya Dayaungkata ponyatan piwa pito kamu shiti iye pheko
Pada punya dan kuku-kuku celua sewa nepoh jauh dia bangga. Pani dapaya asa siwong do binyasi tura bangga di. Padang dan di bangga madwe cimano mujali kaunda di. ကဲတဏှာဤပြပါပြီဗျာဤတော်လင်ကိုကိုကိုချေလူဆစ်တရားကြနာကြတဲ့ဓမ္မတော်နာမင်္ဂလာနဲ့ကောင်းမှုဆောင်အမြတ်တရားတွေကြောင့်ဘေးရန်ဘုခတ်တဲ့လူရင်းကြွေကောင်းကျိုးချမ်းသာမြတ်ကြီးဘတ်တို့တည်ပြည့်စုံကြပြီလင်းဉာဏ်မြတ်မှာချမ်းချမ်းသာသာပြောပြောရှင်းရှင်းအကုဇရာကောင်းမှုတရားဒုက္ခအောင်ကျူးစာအထုံနံလွယ်ကြလေဆေယောကတဲ့လူရင်းရအသင်္ကတတဏိဗံမြတ်ကိုလွယ်ကူသောအကျင့် လေမြန်သောအတိညာဖြင့်အရဟတ္တဘောမြတ်မောပြုလွယ်ရလွယ်နိုင်ကြပါစေကောင်းတည်း